ဘင်္ဂလားဒေ့ရှ်စစ်တကဗိုလ်မှုတအုပ်ပိုင်ဆိုင်တဲ့ငါးဖမ်းဆက်လေဟာဘင်္ဂလားပင်လယ်အော်ထဲကမြန်မာရှိပြည်မှာငါးဖမ်းနေတော့မြန်မာရှိတပ်ကရက်တမ်းမှုပြောခဲ့တာကိုမလိုက်နိုင်ဘဲဘင်္ဂလားဒေ့ရှ်ဘက်ကိုထွက်ပြေးသွားလို့တပ်မတော်ရေကပိတ်ခတ်တဲ့အခါမှာ၆ဥဒယံရရှိသွားတယ်လို့ဘင်္ဂလားဒေ့ရှ်မီဒီယာတွေမှာဖော်ပြပါရတယ်။သူတို့အလုံးဟာစစ်တကောင်းထိသာကံတွေဖြစ်ပြီးအဲ့ဒီအထက်က၂ရက်ကအချိန်နေစိုးရိမ်ရတယ်လို့ဘင်္ဂလားဒေ့ပင်လယ်အော်ထဲကစိတ်မတည်ကြုံအနီးမှာပိတ်ခတ်ခံရတာလို့ဖော်ပြကြပါရတယ်။တပ်မတော်ဘက်က မောင်ကြီးပြိုင်တဲ့ထဲခိုးဝင်ငါးဖန်းတော်ကိုရက်တမ်းဖို့ပြောဆိုခဲ့ပြီမဲ့မရပဲထွက်ပြေးမောင်းနှင်သွားတဲ့အတွက်တရီပေးပြစ်ခတ်ခဲ့တာလို့အေဗယ်လာစစ်တေးရင်းကတမတော်ကထုတ်ပြန်ခဲ့ပါတယ်။အဲ့ဒီဖြစ်စဉ်နဲ့ပတ်သက်ပြီးတမတော်ရေကဘင်္ဂလားဒေ့ရှ်ရေတပ်စစ်ရင်မှုဘူမူဂျီအက်ဖစာစီကိုစက်တွေပြောဆိုခဲ့ပြီးသူတို့တွေကိုမင်းမြန်ထိန်းသိမ်းသွားမယ်လို့ပြန်ပြောဆိုတဲ့အကြောင်းတမတော်ရဲ့ထုတ်ပြန်ချက်မှာဖော်ပြထားပါတယ်။ဒါရရရှိသူတွေကိုဘင်္ဂလားဒေ့ရှ်နိုင်ငံကန့်ကျီစောင့်တဲ့ เกล็ดเย็นๆတွေကပြန်လဲခေါဆောင်တွားကြပြီชาติกံကိုပို့ဆောင်ပြီခဲ့ပါတယ်ခင်ဗျာ